နဲ့နောက်ပိုင်းမှာကျတော့တခါကျွန်တော်တို့ဘာဖြစ်လို့ဒီကြီးရွာကြီးရရှိဆက်စကားနေမှာပဲ Village Group Pipe Water Supply ဆိုတဲ့ဥစ္စာကဒါကနယ်သာလန်ဆိုကနေပြီးတော့ထောက်ပံ့ပေးတဲ့ဟာဖြစ်ပါတယ်။ဟိုကကွန်မုံဆိုတော့စူပေါင်းကြီးရွာကြီးရဲ့ဒီတွေလုပ်ငန်းလို့ခေါ်ပါတယ်။တွင်းကနေပြီးတော့မှရွာတွေကိုရေပြန်ဖြန့်ပေးတဲ့အလုပ်ပေါ့။နောက်တစ်ခါ Rafi Flow Water Supply ဒါကတော့ UNICEF ကနေပြီးတော့ကျွန်တော်တို့ကိုတင်တိုင်းကူညီပေးထားတဲ့လုပ်ငန်းဖြစ်ပါတယ်။အဲ့ဒီအပြင်ဘာရှိတော့ဆိုတော့ကျွန်တော်တို့ဒီကြေးရွာရေးရရှိဌာနခွဲအောက်မှာတောင်စင်း water supply ဆိုတဲ့ဥစ္စာလည်းရှိပါတယ်တောင်စင်းရေသွဲလုပ်ငန်းအဲ့ဒါကတော့ဘာခုံလုံးဆိုရင်တောင်ညောင်ဦးမြို့မှာပေါ့နော်နတ်သမီးကမ်းပါနေပြီးတော့ water medical တာပိုင်းပတ်နဲ့ဒီအရာတွေမျက်ရည်ကိုစုပ်တင်ပြီးတော့ AC ပိုက်လိုင်းတွေနဲ့ဟိုစင်းစင်းရေတင်စက်ရုံတွေနဲ့ညောင်ဦးတစ်မြို့နယ်လုံးရယ်နောက်တစ်ခါညောင်ဦးမြို့နယ်နဲ့ဆက်ဆက်နေတဲ့ကြောက်ပရောင်းမြို့နယ်တွေကရွာတချို့ရယ်စုစုပေါင်းဆိုရင်ပတ်လိုင်းအခြေပေါင်း64မိုင်အဲ့ဒါနဲ့ကျွန်တော် AR မျက်ရည်ကိုစုပ်တင်ပေးဖို့လုပ်ငန်းဖြစ်ပါတယ်ပထမအစီအစဉ်အရာကတော့ဒါတော့သူပေးတဲ့ကူညီပေးတဲ့အဖွဲ့ကြီးက Australian Development Assistance Bureau ဒီ ADAB ကနေပြီးတော့ပေးထားတာဖြစ်တော့ဓမ္မအစီအစဉ်အရတော့နှစ်ပြစ်တောင်ကုန်းပေါ်မှာ water treatment plant အကြီးဆောက်ပြီးတော့တဲ့ water ကိုပေးဝေဖို့ဖြစ်ပါတယ်အရေးပိုင်းမှာကျတော့ဒီ ADAB ရဲ့အခုဒီလုပ်ငန်းများရပ်တန့်သွားတဲ့အတွက်ကြောင့်အခုကတော့ raw water ကိုပဲ treatment မလုပ်ခနဲ့ပေးဝေပါတယ်ဒီလုပ်ငန်းကတော့အခုခါမှာဆိုလို့ရှိရင်တော့ကျွန်တော်တို့ကျေးလက်ဒေတာပြည်သူ့ဦးစီးဌာနပဲပူးပေါင်းပေးတယ်အခုနာကကျွန်တော်တို့ဒီဌာနအပြောင်းလဲတွေနဲ့ကျွန်တော်သမိုင်းစဉ်ကိုကြည့်မယ်ဆိုရှင်တော့ဓမ္မဦးဆိုကျွန်တော်တို့နေရာဆက်သွေးဝန်ကြီးဌာနအဲဒီကနေမှတကား10မြောင်းနာမည်တကားထပ်ပြီးတော့ Ministry of Education Agriculture and Irrigation နေရာဆက်သွေးနဲ့10မြောင်းဝန်ကြီးဌာနအဲဒီမှာတကားကျွန်တော်တို့တကားမွေးမြူရေးကလည်းကျွန်တော်တို့ဒီမှာပူးပေါင်းပါဝင်လာပြီးတော့စိုက်ပျိုးရေးမွေးမြူရေးနဲ့10မြောင်းဝန်ကြီးဌာနပြီးတော့ဝန်ကြီးဌာနကလည်းအစဉ်စဉ်နာမည်ပြောင်းသွားပါတယ်နောက်တခါဒီ Rural Water Supply Division ဆိုတာကတော့ဒါကငကိုစက်မှုလယ်ယာဦးစီးဌာနအောက်မှာတည်ရှိခဲ့တဲ့ဌာနခွဲကြီးပေါ့လေအဲ့ဌာနခွဲကြီးကနေပြီးတော့မှနောက်ပိုင်းမှာကျတော့ဒီကျွန်တော်တို့ကြေးရည်ဌာနခွဲကြီးတစ်ခုလုံးနဲ့10မြောင်းဘက်ကဒီရောက်ရည်ဌာနခွဲကြီးပေါင်းပြီးတော့မှ Water Resources Utilization Department ဒီအသုံးချမှုရေရင်းနဲ့ပုံစံဦးစီးဌာနဆိုပြီးတော့ဌာနအသိပြီးတော့ခေါ်လိုက်ပါတယ်အဲ့ခါကျတော့ကျွန်တော်ဒီ Rural Water Supply Division ကြေးရွာရေအခြေဌာနခွဲအောက်မှာရှိစဉ်အချိန်တုန်းကကျွန်တော် UNICEF ရဲ့အထောက်ပံ့နဲ့လုပ်ငန်းတွေကိုရေသွဲလုပ်ငန်းတွေကိုလုပ်တဲ့အချိန်မှာကျွန်တော်တို့ဒီ Graphical Water Supply Engineer ပေါင်းAESAE 40ကိုပင်တိုင်ထားပြီးတော့ကျွန်တော်ဒီစက်မှုလယ်ယာဦးစီးဌာနအောက်မှာကြေးရွာရေဌာနခွဲရှိပါတယ်ဒီလိုမျိုး Water Supply Engineer တွေရှိပါတယ် UNICEF တာမကအခြားမြည်သည့်နိုင်ငံမြည်သည့်အဖွဲ့အစည်းမှမဆိုရေနဲ့ပတ်သက်ပြီးတော့ဟလာပေးလိုရဆိုလို့ရှိရင်ကျွန်တော်တို့ဆောင်ရွက်ပေးနိုင်မှာဆိုတဲ့အနေနဲ့အခိုင်အမာရည်တည်ခဲ့တာဖြစ်ပါတယ်နောက်ဒီဘက်ပိုင်းမှာကျွန်တော်တို့ဒီရေရင်းမဲ့သုံးအရေးဦးစီးဌာနရောက်သွားတဲ့ဒီပုံမှာကျတော့ဌာနရဲ့ဒီလုပ်ငန်းကိုကပေါ်စီကမြစ်ရည်တင်လုပ်ငန်းဒီကဖြစ်လာတဲ့အခါကျတော့ကျွန်တော်တို့ water supply လမ်းကြောင်းပေါ်က engineer တွေကစကျွန်တော်တို့ကမြစ်ရည်တင်စက်ပုံပေါ်ကိုတောင်းပြီးတော့တားရပါတယ်အဲ့ဒီအချိန်မှာကျတော့ UNICEF ကနေပြီးတော့ကျွန်တော်တို့ဌာနဘက်ကိုပေးအပ်ထားတဲ့ဝန်ကြီးတွေကလည်းနေဆက်ဒေတာကွန်ထရိုးဝန်ကြီးဌာနဘက်ကိုကြောင်းသွားပါတယ်နောက်ပိုင်းမှာဆိုရှင်ကျွန်တော်တို့တကဒီရေနဲ့အသုံးချရေးဦးစီးဌာနနဲ့ဆက်မြောင်းနဲ့တခါပေါင်းလိုက်ပြန်ပြီးတော့မှ Irrigation and Water Utilization Management Department ဆိုတော့နောက်ဆုံးပြီးဖွဲ့စည်းလိုက်တဲ့ဌာနဖြစ်ပါတယ်အဲ့တော့ခုနတင်ပြခဲ့တဲ့အတိုင်းပဲတောင်စင်း Water Supply Project ရဲ့နောက်ပြီးတော့အဲ့ဒီမှာပါတဲ့ဒီ feeding 20 set ကြီးတွေနဲ့20 crew တွေအကုန်လုံးဒီကျွန်တော်တို့ကဒီ Department of Rural Development ကိုပြန်ပြောင်းပေးလိုက်ရပါတယ်နောက်တစ်ခါ Graphic Flow Water Supply System ကကြတော့
ကျွန်တော်တို့ဒီဘက်ပိုင်းမှာကျတော့ UNICEF ကဆက်မပေးရတဲ့ကြောင့်ကျွန်တော်တို့ဌာနရေးကံပုံဝင်နဲ့တန်တဲ့နေမှာတော့လုပ်တယ်နောက်ပိုင်းမှာကျတော့သက်ဆိုင်ရာပြည်내တိုင်းရံပုံငွေတွေနဲ့တော့လူရတဲ့လောက်တော့ဆက်ပြီးတော့လုပ်နေပါတယ်အဲ့တော့ခုနက Village Group Pipe Water Supply Scheme ကျွန်တော်တို့ဒီနယ်သာလန်ဆိုအကူအညီနဲ့ပြီးတဲ့စုပေါင်းကြေးရွာကြီးတဲ့လုပ်ငန်းပေါ့အဲ့ဒါကြတော့ဘယ်လိုခေါင်းမုန်းသိရင်ဒီအညာဒေသမှာရွာတော်တော်များများလေဟိုရင်းနေလို့လာဖြစ်တယ်စိတ်ရင်းနေတော့အကုန်လုံးပိုက်စိတ်တိုက်ပူထားပြီးသားဖြစ်တယ်ဒီထဲမှာရွာတရွာကဂါလန်9000နဲ့ကနာယူဂါလန်9000နဲ့အထက်ထွက်မယ်ပေါ့နော်နောက်တော့သူ့ရဲ့ဘေးပတ်ဝန်းကျင်ရွာတွေမှာလည်းပဲစိတ်ရင်းပူတာမရှိသေးဘူးဆိုလို့ရှိရင်အဲ့ဒီစိတ်ရင်းအကြီးကိုပေ40အမြင့်တန်ရည်စင်မှာတင်လိုက်ပါတယ်တင်လိုက်ပြီးတော့မှတခါအဲ့ပတ်ဝန်းကျင်ရွာတွေကိုကျွန်တော်တို့အဲ့တော့ PVC ပိုက်လိုက်နေပါဘူးကျွန်တော်ဒီဝရင်းကိုတင်တဲ့အချိန်မှာတော့ရေစင်မော်တင်တဲ့အချိန်မှာတော့အင်ဂျင်နဲ့တင်ပြီးတော့နောက်ပြီးတော့ခုနပတ်ဝန်းကျင်ရွာလုံးမှာစာရေးပြီးကိုကျွန်တော်တခါ PVC ပိုက်လိုက်နေနဲ့အဲ့ဂရာဖီဘလူးပေါ့ဖြန့်ဝေလိုက်ပြီးတော့ရွာတွေရောက်တဲ့အခါကျတော့တို့ရှိမှာ ground တက်နေကာလ2000စံ3000စံ4000စံ ground တက်နေဆိုပြီးတော့ရွာတွေမှာကျတော့ကျွန်တော် ground တက်နေနဲ့ပြန်ပြီးတော့ဖြန့်ဝေပေးရတယ်အဲ့ဒီဥစ္စာကတော့ဒီမှာဒါနဲ့တာလန်အိတ်နဲ့လုပ်တဲ့ Village Group Pipe Water Supply Scheme စုပေါင်းကြည့်ရတယ်ဒီခက်နောက်ပိုင်းမှာတော့နယ်သာလန်ကူရက်တန်ပါပါတယ်နောက်တစ်ခါဒီ Graphic Pro Water Supply ရဲ့စိန်စမ်းရည်တွေလုပ်ငန်းပေါ့နော်ကဲတကယ်တမ်း Graphic Pro Water Supply မှာကျတော့ Open Type System နဲ့ Closed Type System တွေရှိပါတယ်ကျွန်တော်တို့ဌာနမှာ UNICEF နဲ့ပေးပြီးတော့လုပ်နေတဲ့လုပ်ငန်းတွေပြီးသွားပါဘုံဆိုရင် Closed Type အမျိုးအစားဖြစ်ပါတယ် Open Type ဆိုတာကတော့သူကဒီ source ကနေပြီးတော့ပြေးလိုက်တဲ့အချိန်မှာတော့တုံးဆိုလို့ရှိရင်ဘာမလုပ်တော့ဘူးဒီလိုမျိုးရေထောင်တာမခံတော့ဘူးရွာတွေမှာတခါတည်းဟိုဟာလုပ်လိုက်တယ်ဓာတ်ရိုက်ကိုရင်းလုပ်တယ်ရေတိုင်းနဲ့ရွာတွေမှာဓာတ်ရိုက်ဖြတ်နေအဲ့ဒါက open type system အခုကျွန်တော်တို့ closed type system ကြတော့ဒီ intake structure နေပြီးတော့ကျွန်တော်ရေကိုရယူလိုက်တယ်ပြီးလို့ရှိရင်ကြေးရွာအနီးမှာသူ့ရွာတဲ့နည်းနည်းလေးပြင်းတဲ့နေရာလေးမှာကုန်းပေါ်မှာကျွန်တော်ကရေလောင်တာဆောက်လိုက်တယ်ပြီးတော့မှဒီထဲမှာကျွန်တော်ရေတိုင်းနေနဲ့ပြန်ပြီးတော့ဖြန့်တယ်အဲ့တော့ဒီနေရာမှာကျွန်တော်တို့က